ရှင်ဖျားအဲဒီယုံနဲ့အကြောင်းတွေကိုပိုင်းပိုင်းခြားခြားနားလည်ပြီးတော့ပရိစ္ဆာသမုပ္ပါအကြောင်းကိုသိသွားလို့ရှိရင်မက်ဖို့နိဗ္ဗာန်ရရဲဆိုတဲ့အကြောင်းရှင်ဖျားဟောသွားပါဗျာအဲ့ဒီမှာတပည့်တော်မရှင်းတာကမေတ္တာတုတ်စဖြစ်ရတဲ့အကြောင်းမှာအဲ့ဒီယဟန်တွေကအဲ့တော့ယက်မှာနေမှာပဲ နေလို့ရှိရင်အဲ့လိုတမက်တဖို့ရမယ်ဆိုတော့မြတ်စွာဘုရားတည်မြင်တော်မူရတဲ့အဲ့မေတ္တာတုတ်ကိုသင်ပေးပြီးတော့အဲ့ဒီအရက်ကိုပဲပြန်သွားပြီးတော့ကျင့်စီပါဘာဖြစ်လို့အဲ့လိုအရက်ဒေတာပိုင်းခြားမှုရှိပါတယ်လေဖေ။အဲ့ဒီအရက်မှာပါရမီမျိုးစစ်ထူထောင်ခဲ့တဲ့ပုဂ္ဂိုလ်ကြီးများကြတယ်။သူတို့ကအဲ့ဒီအရက်မှာပါရမီမျိုးစစ်ထူထောင်ခဲ့ဘူးကြတယ်။ဒါကြောင့်ဒီအရက်ကိုသွားပြီး
ရတယ်အာမင်စီအာမင်စီရင်လည်းတရားကကြကြနနာအာမထုတ်နိုင်ဘူးဟုတ်တယ်မလား ਔਰ ဘုန်းကြီးတို့အစင်မှာဆုံးခံခြင်းအခါပေါ့ဟိုတစ်ဖက်ကကြည့်ရင်တော့တော်တော်လေးဝန်းနေဖို့တော့ကောင်းပါလေအဲ့ဒါဘုန်းကြီးတို့ထဲမှာအကြီးအကဲဖြစ်တဲ့ဘုန်းကြီးဥဒိသရိယကတော့ तू မအောင်နိုင်တော့ဥပုံနဲ့တည်းတရားဟောတော့အဲ့ဒါ तू ထည့်ဟောလိုက်တယ်ဘုန်းကြီးတို့အစင်မှာကလက်တော့ဆိုတာရှိတယ်လက်တော့ကဘဲတောင်လေးတွေကိုနည်းနည်းပြုတ်လိုက်တယ်ဘက်ပင်ဘောက်ကိုနည်းနည်းရင်လေးဖြောလိုက်တယ်ဖြောပြီးတော့ဖြတ်သွန်လေးနည်းနည်းထည့်တယ်ဖြတ်သွန်ရဲ့ဘက်ပင်ဘောက်ရဲ့နှမ်းရဲ့မြေပွင့်ရဲ့နောက်တစ်ခုကတော့အဲတက်တက်လို့ဆိုရင်တော့ငပိမထက်ဘူးတက်တက်လို့မဟုတ်ရင်တော့ငပိထက်အဲ့ဒါကိုအုံးရည်လို့သူတို့ခေါ်တယ်ဒဏ္ဍီရည်နဲ့အဲ့ဒါနေထားတာပဲဒဏ္ဍီရည်နဲ့နေပြီးတော့ရွာရဲကိုအဲ့ဒီဖေးတဲ့ကရှောက်ရောင်းတယ်ရှောင်းရောင်းလို့ရှိရင်အင်းကြီးကဆုံးလုံးမဲ့ပုဂ္ဂိုလ်တွေကဘာလို့လဲထုတ်လိုက်အထုတ်20အထုတ်30ထုတ်လိုက်ထုတ်ပြီးအင်းကြီးမှာစလုံးလေးနဲ့ချထားတယ်ဆုံးကြီးဘုန်းကြီးတွေဆုံးကလာပြီဆိုရင်အဲ့ဒါတစ်ပါးတစ်ထုပ်စီထည့်ပေးလိုက်နောက်တစ်ခုပဲကျုပ်စားလည်းမပေါဘူးစီလည်းမပေါဘူးပဲကျုပ်တွေလာပြီဆိုရင်ထုတ်လိုက်ထုတ်ဘလောက်လဲ20 30ထုတ်ပြီးအင်းရှင်းချထားတယ်အဲ့ဒါဘုန်းကြီးနဲ့အင်းရှင်းဆုံးကလာပြီဆိုရင်တထုပ်စီကောက်လောင်းလှူလိုက်တာပဲအဲ့ဒါစရောကြီးတစ်ပါးကတော့ဘုန်းကြီးကြီးရောက်လာတယ်ကိုရောကြီးဆုံးခံလိုက်တဲ့အခါသူတို့တရားလုံးကြည့်လိုက်ရင်ငါ6တည်းလှမ်းထားတာအများကြီးပဲများများမလောင်းပါနဲ့လက်တညိုလောက်ပဲလောင်းလိုက်ပါတပြီတော့ကျင်းနေပြီကိုသူတို့လောင်းလိုက်တဲ့ဒီပဲပင်ပေါင်းတဲ့ပဲရင်ကြီးကစားလိုက်တဲ့နဲ့ကိုရောကြီးဘိတ်ကိုမြောင်းမြန်လန်သွားတာအဲ့ဒါကဘယ်လို့မှစားလို့မရဘူးအဲ့ဒါကတင်းရမုံနေတိုင်းဒုက္ခအဲ့ဒီလိုတပ်ပါရမဖြစ်တဲ့အစားအစာဆိုရင်လည်းသူကဒီကအမထုတ်နေတော့နံပါတ်1တပ်ပါရနောက်တစ်ခုနံပါတ်2အဝါဒအဲနေရာကလည်းတပ္ပယဖြစ်ရမယ်ဒါကဇံဘိမှလည်းဒီဥစ္စာအထက်ကရာကရှင်းထားပါတယ်နော်ဝိပဿနာဘိမှလည်းဒီလိုပဲနောက်တစ်ခုတပ္ပယကပုဂ္ဂလတပ္ပယဒီပုဂ္ဂိုလ်ကတပ္ပယဖြစ်ဖို့လိုတယ်နောက်တစ်ခုတပ္ပယကတော့ဓမ္မသဘနာမိမိတို့နဲ့သင်တော်တဲ့တရားကိုနားကြားခွင့်ရရှိရမယ်အဲ့ဒီအင်္ဂါ၄ချက်ကတော့ပြည့်စုံအောင်ဟုတ်တယ်ဒီအင်္ဂါ၄ချက်ကဒီယန်းတွေအတွက်ဘုရားရှင်ကလှမ်းကြည့်လိုက်တော့အဲ့ဒီနေရာကသူတို့အတွက်သမ္မာယဖြစ်နေတယ်။သမ္မာယဖြစ်နေပြီမဲ့လို့သူတို့ရဲ့နောက်ခံ background ကိုပြန်ကြည့်လိုက်ရင်အဲ့ဝါမစိုးခင်လတ်တော်ခတ်မြန်းမြန်းလောက်ကဘုရားရှင်ကမှသူတို့ကကမ္မထမ်းယူသွားတယ်။ကမ္မထမ်းနေကြကြနေတဲ့အရတ္တဖို့ပေါ့သင်ယူပြီးတော့မှသူတို့ကအဲ့ဒီတော့ကိုသွားပြီးတရားအထုတ်တယ်အဲ့တော့အဲ့ဒီတော့မရောက်ခင်တည်းကလမ်းမှာသူတို့နည်းနည်းနည်းပါးနားပြီးဟိုနေရာအထုတ်ဒီနေရာအထုတ်အထုတ်သွားတော့သူတို့ကကတိုင်းဆေဘသမဘရှင်ဘကိုဒီဟန်နေကကျွမ်းကျင်နေတယ်။ကျွမ်းကျင်ပြီးတော့ဒီကတိုင်းဆေဘသမဘရှင်ဘတွေကိုဝိပဿနာရဲ့အခြေပါရကအဖြစ်သမာဓိထူထောင်ပြီးတော့ဝိပဿနာကိုသူတို့ကုနေကြဖြစ်တော့သူတို့ကဥရိယပြညာတော့အထိရောက်ရှိနေတဲ့ပုံစံတွေဖြစ်တယ်။ဒါကတစ်ချက်။သို့တော့ရှင်းအစဉ်အလာယမသိမနိယကမ္မထံကအလင်းမျိုးပါနော်။မေတ္တာကမ္မထံ၊ဘုဒ္ဓံတို့တိကမ္မထံ၊မရဏံတို့တိကမ္မထံ၊အတုပကမ္မထံဒီကမ္မထံတွေနဲ့သူတို့ဘုရားရှိခိုးတင်ထားပါတယ်။ဒါပြမဲ့လို့ပါရိဟာရိယကမ္မထံကလက်သုံးကမ္မထံအများရန်ပွားများနေတဲ့ကမ္မထံကကတိုင်းဖြစ်နေတယ်။ကတိုင်းကိုအချိန်ခံပြီးသူတို့ကယုံနာနေတဲ့သိဝိပဿနာရှုနေတာ။ရှုနေပြီမဲ့လို့ဒီနတ်တွေကနှောက်ဆက်လိုက်တဲ့အခါကျတော့ရှုလို့ကမရဖြစ်နေကြတယ်။ဒါနဲ့မြတ်စွာဘုရားထံပြန်သွားပြီးတော့တင့်တင့်လျောက်ပတ်တဲ့တဏှာကိုညွှန်ကြားပေးဖို့ပြန်ပြီးလျှောက်ထားတာပဲ။သူတို့ရဲ့အခက်အခဲတွေကိုပြန်တင်ပြတယ်။
ဒီမြတ်လေးတဲ့အချိန်ကမှာမြတ်စွာဘုရားကဒီမေတ္တာသုတ်တံကိုဟောပေးတယ်ဟောပေးတာဥဒိစ္စကမေတ္တာကမ္မထံကိုဟောဘက်ကဂတိုင်းကြီးကိုဘာရိဟာရိယကမ္မထံလက်သုံးကမ္မထံအဖြစ်အသုံးပြုနေတာကိုရပ်ဆိုင်းပြီးတော့မေတ္တာကမ္မထံကိုလက်သုံးကမ္မထံအဖြစ်အသုံးပြုစေချင်တာကလည်းအကြောင်းတည်းပရိအယံတလုံးကလည်းရုပ်ဖတ်စေချင်တာကလည်းအကြောင်းတည်းအဲ့ဒီအကြောင်းနှစ်ရက်မြတ်စွာဘုရားကဒီမေတ္တာသုတ်က
သူခိနောဝခေမိနောဟွန်တုပပတ္တတဘွန်တုဒုက္ခိတ္တအဲ့ဒီဘွားနည်းကတော့မိမိကိုယ်ကိုအာယုံယူရဲ့နော်ဟိုတိမတံမေတ္တခေါ်ပါတယ်မေတ္တကမ္မထာမှာအပိုင်းအခြားတွေကိုဖြုတ်ခွဲနိုင်တယ်ဆိုလိုတာကမိမိရဲ့ကြီးညိုလေးစားတတ်တဲ့ပုဂ္ဂိုလ်ရဲ့ချစ်ခင်တဲ့ပုဂ္ဂိုလ်ရဲ့မုန်းတဲ့ပုဂ္ဂိုလ်ရဲ့အလယ်လတ်ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုမေတ္တာပို့လိုက်တဲ့ကမေတ္တာကျင့်အလုံးညီနေတယ်ဘုရုကိုပို့တယ်ဘုရုကိုမပို့ဘူးဆိုတာမရှိဘူးမရှိတဲ့အခါကျတော့မှတပ်ပိတ္တတဲ့သတိဖြင့်သူတို့အလုံးကိုခြုံငုံပြီးမေတ္တာပို့ရတယ်အဲ့ဒီမေတ္တာပို့လိုက်တဲ့အခါမှာပရမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်အထိပို့အောင်ပို့ရတယ်အဲ့ဒီလိုပို့လိုက်လို့အောင်မြင်နေတဲ့ပုဂ္ဂိုလ်သာအဲ့ဒီဒုက္ခိနောဝခေမိနောဟောတုတပ္ပတ္တဘုံတုဒုက္ခိတတအဲ့ဒီမေတ္တာရှုခွက်ကလေးရှုလို့ရတယ်ဇန်ပေါက်အောင်ရှုလို့ရတယ်သူတို့ကမေတ္တာဇန်ရပြီလားဆိုလိုတာကအဲ့ဒါမေတ္တာဇံရပြီသားဆိုတော့အဲ့မေတ္တာတုံးမှလာတဲ့မေတ္တာပေါ်နေက66နှစ်အထိရှိပါတယ်နော်ဒါကတော့ဟိုဒိဋ္ဌဝါယောအတ္တိတမြင်မှုတဲ့တရားမမြင်မှုတဲ့တရားစသဖြင့်ဒီလိုခွဲရှုတာအဲ့ဒီမေတ္တာဇံတွေကိုပွားပြီးတော့မှမေတ္တာဇံကိုအခြေခံပြီးဝိပဿနာကုဖို့မြတ်စွာဘုရားကပြန်ကြံကြပေးလိုက်တယ်ပေးလိုက်တဲ့အချိန်ကကြတော့မှအဲ့ဒီယန္တိကအဲ့ဒီတော်သွားပြီးတော့ဒီမေတ္တာကမ္မထာနေနဲ့လမ်းမှာလည်းမရောက်ခင်လျှောက်ပွားသွားတယ်ဟိုရောက်တော့လည်းပွားတော့မေတ္တာဘောင်သားရဲ့စွမ်းအားကြောင့်ဒီနတ်တွေကချစ်ခင်မြန်လို့ပြီးတော့မနှောက်ယှက်တော့ပဲနဲ့သူတို့ပြန်လည်စောင့်ရှောက်ပေးတယ်ပြန်ဒီဆောက်ချောင်းပေးတဲ့အဲ့အတွက်တို့အဲ့မှာချမ်းချမ်းသာသာနဲ့တရားအထုတ်လိုက်တဲ့ဝရင်းမှာအရတ္တဖို့တိဆိုင်သွားပါတယ်